မင်္ဂလာပါခင်ဗျာKantkaw knowledge sharing channel ကနေပြီးတော့ထပ်မံပြီးတော့ကြိုဆိုပါရစေအဲ့တော့ရခိုင်ဗီဒီယိုတွေမှာတော့ပြောခဲ့သလိုပါပဲ ChatGPT ကိုအသုံးပြုတတ်မယ်ဆိုရင်တော့မိမိရဲ့တငယ်ချင်းမိတ်ဆွေလို့ဒါမှမဟုတ်လည်းတိုင်ပင်ပေါ်တိုင်ပင်ဘက်လို့ဒါမှမဟုတ်လည်းပဲကိုယ့်ရဲ့အတွင်းမှုမှလေးတယောက်လို့စကားစမြင်ပြောဆိုပြီးတော့မိမိအကူအညီတောင်းခံနိုင်ပါတယ်အဲ့တော့အစစ်မြင့်နည်းပညာကိုအခြေခံထားတဲ့ChatGPT ကိုအသုံးပြုပြီးတော့ကျန်းမာရေးဆိုင်ရာကိစ္စရပ်များကိုဆွေးနွေးပြောဆိုနိုင်ပါတယ်ဒါကိုလည်းပဲမြန်မာဘာသာနဲ့ပါဆွေးနွေးနိုင်ပါတယ်ဒါကြောင့်ပဲယနေ့တော့ AI ကိုအသုံးချပြီးတော့ ChatGPT နဲ့ကျန်းမာရေးကိစ္စကိုဘယ်လိုဆွေးနွေးနိုင်မလဲဆိုတဲ့အကြောင်းများကိုလေ့လာကြည့်ရအောင်ပါညာရှိသလိုအသုံးပြုနိုင်ပါတယ်နော်ဒီမှာတော့ရင်ပတ်အလဲတဲ့ကဆူဆူပြီးအောက်ပါတယ်ဆိုတဲ့ကျန်းမာရေးဆိုင်ရာကိစ္စကိုမေးမြန်းထားရမှာ ChatGPT ကဖြေကြားပုံလေးပဲဖြစ်ပါတယ်အဲ့တော့မိမိတို့ဒီမှာအင်္ဂလိပ်ဘာသာနဲ့ ChatGPT ကိုအသုံးပြုတာမဟုတ်တဲ့အတွက် ChatGPT ကိုတီးခြားဖွင့်စရာတော့မလိုပါဘူးဒါပေမဲ့လည်း Telegram ကိုအသုံးပြုထားတဲ့အတွက်ဖုန်းထဲမှာ Telegram app ကတော့ down ထားဖို့လိုပါတယ်ဒါကိုတော့မိမိတို့ Google Play Store နဲ့ Apple Store မှာ down ယူနိုင်ပါတယ်ဖုန်းထဲက Telegram app ဆိုတဲ့နေရာလေးကိုဖွင့်ပြီးတော့ဝင်လိုက်ကြအောင်ပါအဲ့တော့ Telegram app ပွင့်လာပြီဆိုရင်ယခုလို chat list စာမျက်နှာပေါ်လာပါမယ်အဲ့တော့ဒီထဲက search bar ထဲမှာ Moti AI MOTIဆိုပြီးရိုက်ပြီးတော့ search လုပ်ရပါမယ်အခုလို Moti AI ဆိုတာပေါ်ရင်အဲ့ဒီနေရာကိုနှိပ်ဝင်လိုက်ပါယခုလို Moti AI chatbot စာမျက်နှာပွင့်လာပါလိမ့်မယ်အောက်မှာ start ဆိုတဲ့နေရာကိုနှိပ်ပေးလိုက်ရပါမယ်အောက်ဖက်ဘယ်တော့မီနူးဆိုတဲ့နေရာကိုနှိပ်ဝင်ပေးလိုက်ပါနှိပ်ဝင်ပေးလိုက်ရင်ယခုလို starting the bot stopping the bot ပြီးတော့ calling AI စသဖြင့်ပေါ့နော်အဲ့လိုမျိုးစာတန်းပေါ်တဲ့နေရာမှာကျွန်တော် calling AI ကိုနှိပ်ပေးရပါမယ်မင်္ဂလာပါ AI ကိုစတင်အသုံးပြုနိုင်ပါပြီဆိုပြီးတော့အင်္ဂလိပ်မြန်မာစာတန်းနဲ့AI chatbot ပွင့်လာပြီဖြစ်ပါတယ်မိမိသိလို့တဲ့ကျမ်းမာရေးဆိုင်ရာကိစ္စရပ်များကိုယခုလိုအနီအောင်၄တော့ message box ထဲကိုစာရိုက်ပြီးတော့မေးပေးရမှာဖြစ်ပါတယ်စမ်းပြီးမေးကြည့်အောင်ပါလက်မအရင်လက်စစ်အရမ်းနာနေပါတယ်အဲ့တော့စစ်တင်းလက်မသက်တာပါဘူးလက်မဒုတိယစစ်နဲ့လက်မအရင်နဲ့လက်ကောက်ဝကြားထိနာပါတယ်ဘယ်လိုကုရပါမလဲအစစ်မြင့်ရောင်ခြင်းထိခိုက်ခြင်းအတွက်ဖြစ်နိုင်တဲ့အကြောင်းရင်းများစွာရှိတဲ့အကြောင်းနဲ့ပုံမဆိုးဝါးစီကိုပြင်းပြင်းထန်ထန်လှုပ်ရှားမှုမလုပ်ဖို့နဲ့ဒါကိုထောက်ထားဖို့စီးကျိုးတောင်မှုကျိုးကိုဝတ်ဆင်ထားတဲ့အကြံပြုထားတာယခုလိုတွေ့ရမှာဖြစ်ပါတယ်ကျောက်ကဆိုင်ရာဝေဒနာတဲ့တယောက်ရဲ့အခြေအနေ data များကိုလည်းပဲထည့်သွင်းမေးမြန်းတဲ့အခါမှာယခုလိုဖြေကြားထားတာကိုတွေ့ရပါတယ်မနေ့အေးရတာခါနာတဲ့အကြောင်းပြီးတော့လည်းယခုလိုဖြေပေးထားပါတယ်တခါလမ်းမဲလျှောက်လို့ရင်ပူပါတယ်ဆိုပြီးတော့အဲ့ကိစ္စမေးကြည့်တော့လေယခုလိုဆွေးနွေးတင်ပြပေးထားတာကိုတွေ့မြင်ရမှာဖြစ်ပါတယ်တကယ်လို့များအင်္ဂလိပ်ဘာသာနဲ့မေးချင်တော့ ChatGPT မှာပဲသွားရောက်ပြီးတော့ရင်ဒီမေးမြန်းရမယ့်၄တော့အကွက်ထဲမှာစာရိုက်ပြီးတော့မေးမြန်းလိုက်ရင်ယခုလိုအင်္ဂလိပ်ဘာသာနဲ့အကျယ်တွင်ဖြေကြားပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါယခုလို Telegram app ကိုသုံးပြုပြီးတော့ Telegram ထဲက Moti AI chatbot ကနေပြီးတော့မြန်မာလိုကျမ်းမာရေးဆိုင်ရာအမေးဖြေများကိုတိုင်ပင်ဆွေးနွေးမေးမြန်းနိုင်ပါကြောင်းဘုဒ္ဓတအနေနဲ့တင်ပြပေးလိုက်ရပါတယ်မြန်မာလို ChatGPT ကိုမေးမြန်းနိုင်အောင်တီထွင်ပေးခဲ့ကြတဲ့ရခိုင် data doctor chatbot ယခု Moti AI chatbot ကိုလည်းပဲကျေးဇူးအထူးတင်ရပါတယ်
ဟုတ်ကဲ့ပါဗီဒီယိုကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးတော့အားပေးကြပါဦးပြီးတော့ Kantkaw knowledge sharing channel ကိုလည်းပဲကြည့်ရှုနေကြတဲ့မိတ်ဆွေသင်များအနေနဲ့ subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပြီးအားပေးကြပါဘေးက bell ခေါင်းလောင်းလေးကိုလည်းတီးပေးကြပါဦးနောက်ထပ်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့ယခုလိုအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ် bye bye